မင်္ဂလာပါရှင်2022ခုနှစ်စက်တင်ဘာလ15ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုစီရနာမှာထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နာရီအတွင်းကမြို့လာရွာသွန်းခဲ့တဲ့မှတ်သားပွဲရာမိုးရေချိန်များမှာလောင်းလုံးမြို့မှာ4.33လက်မတဝဲမြို့မှာ2.99လက်မဖြူးမြို့မှာ2.09လက်မသိစေရမြို့မှာ2.89လက်မစင့်ကိုင်မြို့မှာ2.56လက်မစိုက်ခမီမြို့မှာ2.44လက်မနေပြည်တော်ဒက္ခိဏသီရိမြို့နယ်မှာ2.35လက်မဟဲဦးမြို့မှာ2.93လက်မမြိတ်မြို့မှာ2.89လက်မမုံရွာမြို့ကျေးမုံမှာ2.00လက်မစောမြို့မှာ2.04လက်မနဲ့ကော့ကရိတ်မြို့မှာ2.69လက်မတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လဲတနင်္ဂနွေချေမိုးလေဝသကြောင့်မှာဖမ်းဝရရှိတဲ့ပုံအရမင်္ဂလာပင်လောနောက်တောင်ပိုင်းမှာတိမ်တင်တင်ဖြစ်တော့နေပြီးကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လောတို့မှာတိမ်တင်တင်မှာဒိတ်ထူထက်နေပါတယ်မြမနိုင်ငံမှာကတော့တပြည်လုံးလုံးလုံးမှာတိမ်တင်တင်မှာဒိတ်ထူထက်နေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြနေပြည်တော်မြင်းများပုံစံအရမြဝကျုံမော်မော်ဒမာခွေမွန်တနင်္သာရီကောင်းရံတလျှောက်တို့မှာမောတုံလေးအားကောင်းနေပြီးရခိုင်ကောင်းရံတလျှောက်မှာမောတုံလေးအားနေနေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်အခြေအနေများကိုတင်ပြပါမယ်မင်္ဂလာပင်လယ်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တောင်ပိုင်းတို့မှာမောတုံလေးအားကောင်းနေပြီးကြံမင်္ဂလာပင်လယ်မှာမောတုံလေးအားနေနေပါတယ်မြမပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်လိုင်းမြေမှာမြမကံရတချောင်းနဲ့ကမ်းလွန်မလဲပင်တို့မှာ9ဘီမှ9ဘီကန်ရှိနိုင်ပါတယ်။အနက်ပြန်နဲ့အထိခမ်းမန်းချက်များအနေနဲ့ကတော့ရခိုင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကျကျကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းချင်းပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်နဲ့အေရဝတီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်နဲ့စကားနိုင်တာကြီးအထပ်ပိုင်းနေပြည်တော်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနံပြားမိုးထချုံရပြီးစကားနိုင်ဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မျိုးကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
နေပြည်တော်နဲ့အနီးတစ်ပိုင်းအတွက်နတ်ပြည်နဲ့နဲ့အထိမိုးလေဝသအခြေအနေခံမှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထိဆုံးရပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီစင်တီဂရိတ်60ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်နတ်ပြည်နဲ့နဲ့အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းမိုးတစ်ချိန်တစ်ချိန်ထိဆုံးရပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီစင်တီဂရိတ်60ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်နတ်ပြည်နဲ့နဲ့အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထိပ်ကြောင်းရပါမယ်။အမြင့်ဆုံးပူချိန်မှာ33ဒီဂရီစင်တီဂရိတ်68ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်အနေနဲ့ကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသများမှာထိပ်ချုံမြေအခြေအနေများဆက်လက်ဖြစ်ပေါ်နေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မွန်းလွဲ၂နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။